င်္ဂလာပါရှင် RFA ရဲ့ဂျပန်အတွင်းအထူးခြားဆုံးသတင်းတွေကိုတင်ပြပေးပါမယ်ကျမဝေမာထွန်းပါကျွန်တော်ကစောဖို့ခွာပါခင်ဗျာမြန်မာနိုင်ငံမှာကိုရိုနာဗိုင်းရပ်စ်ကြောင့်သေဆုံးတဲ့သူစုစုပေါင်း 2,000 ကျော်သွားပြီဖြစ်ပြီးတော့ယောဂါကူးစက်ခံရတဲ့သူ 3,000 နီးပါးရှိသွားပါပြီဒီပမာဏဟာ COVID-19 ယောဂါစတင်ဖြစ်ပွားတဲ့တရုတ်နိုင်ငံမှာကူးစက်ခံရတဲ့သူတရုတ်ဆိုရတရုတ်ဝင်ထုတ်ပြန်ထားတဲ့ပမာဏထက် 2,000 ကျော်ပိုများပါတယ်COVID-19 ကြောင့်သေဆုံးတဲ့သူတွေအများစုဟာယောဂအခန့်ရှိသူတွေဖြစ်တယ်လို့ကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်ထားတာပါမြန်မာနိုင်ငံမှာစောင်းရသည်ကူးပြောင်းချိန်ဖြစ်တာမို့ယောဂပြန့်ပွားမှုပိုဖြစ်နိုင်တယ်လို့လည်းသတိပေးထားပါတယ်ကိုရိုနာဗိုင်းရပ်စ်ကူးစက်ခံရတဲ့သူအများဆုံးရှိတဲ့ကမ္ဘာနိုင်ငံတွေထဲမှာမြန်မာနိုင်ငံဟာ68နိုင်ငံမြောက်ဖြစ်ပြီးတော့အာဆီယံနိုင်ငံတွေထဲမှာတော့တတိယမြောက်နိုင်ငံဖြစ်ပါတယ်ခင်ဗျာကျမတော်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မူကြီးမင်းအောင်လိုင်းနဲ့ကချင်နစ်ချင်းအသင်းတော် KBC ဥက္ကဋ္ဌဒေါက်တာခလန်ဆန်းစွန်ဦးဆောင်တဲ့ဖွဲ့ဟာဒီဇင်ဘာလ1ရက်နေ့ကကချင်ပြည်နယ်မြစ်ကြီးနားမြို့မှာတွေ့ဆုံပြီးတော့မြစ်ဆုံစီမံကိန်းအပါအဝင်ကိုဗစ်ရောဂါကူးစက်မှုငင်းချင်းရဲ့ဒုက္ခသည်တွေနေရပြန်လဲအခြေချရေးကိစ္စတွေကိုဆွေးနွေးခဲ့တယ်လို့ KBC ဥက္ကဋ္ဌက RFA ကိုပြောပါတယ်ပြည်သူတွေကန့်ကွက်မှုတွေကြောင့်ဦးသိန်းစိန်အစိုးရလက်ထက်ကလေးကရက်ဆိုင်ထားတဲ့မြစ်စုံစီမံကိန်းကိစ္စအကြောင်းကိုဆွေးနွေးရမှာမြစ်စုံမှာမဟုတ်ဘဲမြစ်အထက်ပိုင်းမှာစီမံကိန်းလုပ်မယ်ဆိုရင်ကန့်ကွက်မှုတွေမရှိနိုင်ဘူးလို့ဆွေးနွေးခဲ့တဲ့အကြောင်း RFA နဲ့တီးတက်မေးမြန်းခန်းမှာတိတ်ခါတော်ရဆရာတော်ဒေါက်တာခလမ်ဆမ်ဆွန်ကပြောထားပါတယ်ကချင်စစ်ဘေးဒုက္ခသည်တွေလုံလုံခြုံခြုံနေရပြန်နိုင်မှုအဓိကအခက်အခဲဖြစ်နေတဲ့မြေမြုံမိုင်းရှင်းလင်းရေးကိုတမတော်ဘက်ကလှုပ်ဆောင်ပေးမယ်လို့သဘောတူခဲ့တယ်လို့ဒုက္ခသည်တွေနေရပြန်မှုကချင်လူသားချင်းစာနာထောက်ထားမှုအဖွဲ့ KACC ကတမတော်နဲ့ KIA ကြားပါဝင်ကူညီပေးဖို့ကိုလည်းကာကွယ်ရေးဦးစီးချုပ်ဘက်ကမြစ်တာရက်ခံခဲ့တယ်လို့သိရပါပါတယ်ရှင်မြန်မာအစိုးရတပ်မတော်ခေါင်းဆောင်နေနဲ့ရခိုင်တပ်တော် AA ဘက်ကခေါင်းဆောင်နေပြီးခဲ့တဲ့တပတ်နိုဝင်ဘာလ25ရက်နေ့မှာအွန်လိုင်းကနေတဆင့်나ယီဝတ်ကြာဆွေးနွေးပြောဆိုခဲ့ကြတယ်လို့ရခိုင်တပ်တော် AA ကဒဇမလ2ရက်နေ့မှာကြေညာချက်ထုတ်ပြန်ပါတယ်အဲ့ဒီအွန်လိုင်းဆွေးနွေးပွဲမှာရွေးကောက်ပွဲကျင်းပခွင့်မရခဲ့တဲ့မြို့နယ်တွေအားလုံးမှာဆက်ဆက်ရွေးကောက်ပွဲတွေကိုအချိန်မီကျင်းပရေးစေဝါရိတ်ခါပြက်လက်နေတဲ့ကြေးရွာတွေအားလုံးကိုစေဝါရိတ်ခါတွေပို့ဆောင်နိုင်ရေးနဲ့EE နဲ့တက်မတော်တို့ကြားရထားတဲ့အပြန်အလှန်နားလေယုံကြည်မှုတွေကိုစပ်ပြီးတော့ထိမ့်သိမ်းထားကြဖို့စတဲ့ချက်တွေကိုအဓိကထားဆွေးနွေးခဲ့ကြတယ်လို့ EE ပြောခွင့်ရသူဦးခိုင်ဒုခက RFA ကိုပြောပါတယ်တက်မတော်နဲ့ EE နှစ်ဖက်လူချင်းတွေ့ပြီးတော့ဆွေးနွေးနိုင်ဖို့ကိုလည်းညှိနှိုင်းနေတယ်လို့ဆိုပါတယ်တက်မတော်နဲ့ EE တို့ကြားငြိမ်းချမ်းရေးရဖို့ကြားကန်အဖွဲ့အစည်းတွေကနေတဆင့်လှုပ်ဆောင်တာတွေရှိနေတယ်လို့ပြီးခဲ့တဲ့နိုဝင်ဘာလ28ရက်နေ့မှာပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာပို့ကျောက်စော်မြင့်ထွန်းကပြောထားပါတယ်ခင်ဗျာတိုင်းဒါလက်နက်ကိုင်အဖွဲ့တွေအနေနဲ့ NCA စာချုပ်မှာလက်မှတ်ရေးထိုးပြီးတော့ငြိမ်းချမ်းရေးဆွေးနွေးမှုတွေမှာပါဝင်ဖို့နဲ့ဒီလိုဆောင်ရွက်ခိုင်းတာဟာလက်နက်ချခိုင်းတာမဟုတ်ဘူးလို့တမတော်ကာကွယ်ရေးဦးစီးချုပ်ပို့ချုံမှုကြီးမင်းအောင်လိုင်းကပြောလိုက်ပါတယ်ဒီဇင်ဘာလ4ရက်နေ့ပြည်ဦးလွင်မှာကျင်းပခဲ့တဲ့စစ်တပ်ကတို့ဘိုလောင်းတင်တန်းအမှတ်စဉ်62တင်တန်းစဉ်ဂုံပြုစစ်ရေးပြအခမ်းအနားမှာဗိုလ်ချုပ်မူကြီးမင်းအောင်လိုင်းကပြောခဲ့တာပါတိုင်းသားအရေးကိုနိုင်ငံရေးအရာဆွေးနွေးနိုင်မဲ့လမ်းကြောင်းတွေဖွင့်ပေးထားပြီးဖြစ်လို့ထောက်ရငင်းချင်းကိုဖော်ဆောင်နိုင်ဖို့ကတိုင်းသားလက်နက်ကိုင်အဖွဲ့တွေအနေနဲ့ငင်းချင်းကိုအမှန်တကယ်ရယူလို့တဲ့ဆန္ဒရှိဖို့လိုတယ်လို့သူကပြောပါတယ်တမတော်အနေနဲ့လည်းငင်းချင်းလုပ်ငန်းစဉ်တွေကိုအကောင့်ထဲပေါ်တဲ့အခါမှာတင်ကငင်းချင်းရေးတင်ကပြဿနာတွေကိုဥတီတာမျိုးမဟုတ်ဘဲနဲ့ထာဝရငင်းချင်းရရှိအောင်ဆောင်ရွက်နေတယ်လို့လည်းကာကွယ်ရေးဦးစီးချုပ်ကပြောလိုက်ပါတယ်ရှင်။နိုဝင်ဘာလ10ရက်နေ့ကကျင်းပခဲ့တဲ့ရွေးကောက်ပွဲအတွင်းတက်မိသားစုဝင်တွေမဲပေးခဲ့တဲ့မြို့နယ်218မြို့နယ်ကရွေးကောက်ပွဲဖြစ်စဉ်တွေကိုပြန်ပြီးတော့စီစစ်နေတယ်လို့တမတော်သတင်းမှန်ပြန်ကြားရေးအဖွဲ့ကနိုဝင်ဘာလ30ရက်နေ့မှာထုတ်ပြန်လိုက်ပါတယ်လွတ်လပ်ပြီးတရားမျှတတဲ့ရွေးကောက်ပွဲအဖြစ်တန်တရားကင်ကင်းနဲ့အတိအမှတ်ပြုနိုင်ဖို့အတွက်ရွေးကောက်ပွဲဖြစ်စဉ်တွေကိုပြန်စီစစ်နေတာလို့ထုတ်ပြန်ကြမှာပြောထားပါတယ်။ဒီလိုစစ်ဆေးတဲ့အခါမှာလိုအပ်တဲ့စာရွက်စာတမ်းတွေကိုကူးယူခွင့်ရဖို့အတွက်လိုအပ်တယ်လို့ညွှန်ကြားပေးဖို့လဲရွေးကောက်ပွဲကော်မရှင်ကိုတောင်းဆိုလိုက်ပါတယ်။ဒီစစ်ဆေးတွေ့ရှိချက်တွေကိုအခြေခံပြီးတော့လိုအပ်ရင်ရွေးကောက်ပွဲကန့်ကွက်လွှာတွေတင်သွားမယ်လို့လည်းတက်မတော်ရဲ့ထုတ်ပြန်ကြမှာဖော်ပြထားတာပါ။လက်တလုံးမှာရွေးကောက်ပွဲဆိုင်ရာအငင်းပွားမှုတွေဖြစ်ပေါ်နေပြီးတော့2008ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေအရရွေးကောက်ပွဲဆိုင်ရာဆုံးဖြတ်ချက်တွေဟာနိုင်ငံတော်သမ္မတမှတာဝန်အရှိဆုံးလို့လည်းတက်မတော်ရဲ့ထုတ်ပြန်ချက်မှာထောက်ပြထားပါတယ်ခင်ဗျာ
ยามาบีกันเนี่ยทัวร์ตัวเร็วข้าเดรีเดก้าอายุน่าท้องเจ้ากูบิงลาดิสเอสโซยาก้าบาสันชาจงกูที่จะมาละตรงยานีมาปัทมาซงจิงปูไลเดโลเอเอฟบีเดรมาพบยาบาร์เร่บาสันชาจงฮะยาดีอุตุสูเรอตัวลูนีบุมเต็นตัวราจาวโรฮิงจาริกูเปียงชุยเนียชารามาลูกผู้นั่งยานก้าไต้หวันก้าท้องสูไต้จงเนบิเมบิงลาดิสเอสโซยาก้าแล้วมันแค่เป็นเนสซาบิโรเปียงชุยไลจ้าพี่บาร์เร่ดีจงฮะนั่นสิยี่จีระมองนายหน่วยพิเศษเสียจังรู้เห็นจ้าทุกข้าเดอมีอาสุกามาเปลี่ยนจังจ้าบ่าวลูกคนยี่พ่อรู้พิเศษ45 right อพยเน HRW อพยอบาวเองนั่งงานก็อัตายอวายงาเลยรู้เห็นจ้ารู้กูเอริจงกูมาปูบูใจจงท้าบ่าเลยบิงลาเดอสุยาบักการ์อเมริกันดอลลาร์ตันลี่อาลาวตงบีโดป้าตายีอสาวอองนุยลูเนอิงนุยจัมแมนนุยสาวลูกชาราวาโรฮิงญาดุขาเตรีเดกาตะติงลาโกเอริบาซันชาจุนมาทาโบบิงลาเดอสุยากาเปลี่ยนเส้นนี่บีโดอสาวอูรุยโกเลบิงลาเดยีดักกาสาวลูกเฮราဖြစ်ပါတယ်ရှင်ဒီတပတ်အတွက် RF ရဲ့ထူးခြားတဲ့သတင်းစီစဉ်ကတော့ဒီလောက်ပါပဲခင်ဗျာပရိသတ်များအားလုံးပါရပြဖြစ်ပေါ်ရဲ့သတင်းပတ်ဖြစ်ကြပါပါခင်ဗျာ